提摩太读第二章，阿看今天，阿念十五天个下过，阿咪表表咯，文汉的千篇巴嘞。提摩噶，我看到唔多读，十九岁阿招唔识别，他妈的阿古蛮干说，班查达多西阿他妈批咧，偏听信来古古古十担钱啊，朱砂阿土罗路，他妈罗波路噶。提摩太里古马他嘞，十九篇巴嘞。ဒါကျွန်တော်တို့တွေ့လဲဒီမှာမှအကြီးကြီးတဲ့အရာဖြစ်ပါတယ်ကျွန်တော်တို့ဆက်ကြောက်ဆရာမရှိအောင်အဆက်မကွဲရလေအောင်ဓမ္မတရားကိုမှန်ကန်စွာပိုင်းခြားတတ်ဖို့အပိုင်း၁၀အနေနဲ့ကျွန်တော်ဝင်ခဲ့ပါတယ်အလုံးကိုယေရှုနာမ၌နှုတ်ခွန်းဆက်တတ်အပ်ပါတယ်ကျွန်တော်တို့အဖွဲ့ကတော့မြန်မာ Grace Ministryမြန်မာကျေးဇူးတော်တာသနာပြုလုပ်ငါကဝင်ခတ်နေတာဖြစ်ပါတယ်ဒီကနေ့ဝင်ခတ်ခြင်းတဲ့အကြောင်းအရာကတော့ဒုတိယမွေးချင်းအကြောင်းဖြစ်ပါတယ်ဒုတိယမွေးချင်းကိုကျွန်တော်တို့အခြားကိုက်ကနဒီအများစုကဘလို့နားလေတလဲဆိုတော့ဇီနဲ့ဝိညာဉ်တော်နဲ့မွေးဖွားရမယ်တဲ့ဆိုတော့ဇီနဲ့ဝိညာဉ်တော်နဲ့မွေးဖွားရမယ်လို့ပြောတဲ့အခါမှာဇီကဘတ်တိဇံဇီနှစ်ချင်းကိုပြောတာဖြစ်တယ်တဲ့ယေရှုကိုယုံပြီးတော့မှခမားဟာတဲ့ဇီထဲမှာဗတ္တိဇာမခံထားဘူးဆိုရင်တဲ့ကောက်ကင်နိုင်ငံတော်မဝင်ဘူးတဲ့ဒါကြောင့်ကျွန်တော်နှစ်ချင်းခံဖို့လိုတယ်တဲ့ဘာဖြစ်လို့လဲဆိုတော့ကျမ်းစာပြောထားတာဇီနဲ့ဝိညာဉ်တော်နဲ့မွေးဖွားရမယ်လို့ပြောလို့ပါဆိုပြီးတော့ဝင်ငှားတဲ့ဂိုင်းကနဒီဆရာဒီကျွန်တော်အများကြီးပဲကြားဘူးပါတယ်ဒါကြောင့်အဲ့ဒါကိုရည်ကပါလေဝိညာဉ်တော်ကပါလေဆိုတာကိုဒီကနေ့ကျွန်တော်ဝင်ခဲ့မှာဖြစ်ပါတယ်ဒီအကြောင်းအရာလေးကတော့ဇေယျခရစ်အခန်းကြီး3ခန်းငယ်1ကနေကျွန်တော်တို့ဖတ်ပြီးတော့လေ့လာမှာဖြစ်ပါတယ်အခန်းကြီး3မှာအငယ်1ကကြည့်မယ်ဆိုရင်ခရစ်တော်စီကိုဘာတိုင်ခေါင်းဆောင်ဖာရိစဲကျဆတဲ့မှာတော့အရာရှိလို့ပေါ်ပြထားတယ်။ဗတ္တိခေါဆောင်ဖာရိစဲသူကယေရှုရှိကိုညအချိန်မှလာတယ်။ဘာဖြစ်လို့လဲဆိုတော့နေ့အချိန်မှလာမယ်ဆိုရင်လူတွေကတိပြီးတော့ဟာနေကဗတ္တိခေါဆောင်ဖာရိစဲကျမ်းသာဖြစ်သားနဲ့ဘာဖြစ်လို့ယေရှုရှိကိုတွားရကောင်းသလားဆိုပြီးတော့သူများဒီပြစ်တင်မှာဝေဖန်ကဲရမှာကိုကြောက်လို့ညအချိန်မှာရောက်လာတယ်တဲ့အဲ့တော့ယေရှုကသူကလာပြောတယ်အရှင်ပြားတဲ့ကိုတော်ဟာပြတော်မူတော့ဒီနမိတ်လက္ခဏာလို့ကိုဖျားခင်အခွင့်မရှိဘူးဆိုရင်တဲ့ဘသူမှမပြနိုင်ပါဘူးတဲ့အဲ့ဒါဒီကိုထောက်ပြီးတော့ကိုတော်ဟာဖျားခင်ရှိကနေကြောက်လာတဲ့လူဖြစ်တယ်ဆိုတာတိပါတယ်တဲ့သူလာပြောတယ်အာခရစ်တော်ကလာဖားတာပေါ့ဗျာပူပူလေးလေးပြောမယ်ဆိုရင်အခန်းငယ်3မှာခရစ်တော်ကဒုတိယမွေးချင်းကိုမခံတော်သူမိဒီကဖျားခင်နိုင်ငံတော်ကိုမမြင်ရဟုငံမှန်ကဆူဒီဟုပြန်၍မိတ်တော်မူ၏ဟုတ်ပါပြီကျွန်တော်ကဖျားခင်စီကနဲ့လာတဲ့လူမှန်ပါတယ်ဒါပေမဲ့ခမရအတွက်ကျွန်တော်ပြောချင်တယ်ဒုတိယမွေးချင်းမခံဘူးဆိုရင်တော့ခမကောက်ကင်နိုင်ငံတော်ဝင်ဖို့နေနေတာတာမြင်တော့မမြင်ရဘူးလို့ပြန်ပြောလိုက်တော့နီကိုရင်ခမတော်တုံလှုပ်သွားတယ်နော်အသက်ကြီးတဲ့လူကဘလို့လို့ပြီးတော့အမိပိုက်ထဲမှာဝင်ပြီးတော့ပြန်မွေးနိုင်မှာလဲလို့သူကပြန်ပြောတယ်ဆိုတော့ယေရှုကပြောလဲဆိုရင်ယီနဲ့ဝိညာဉ်တော်မမွေးတော့သူမိဒီကဖျားခင်နိုင်ငံတော်တို့မွေရဟုငါအမှန်ကဆို၏လို့ခရစ်တော်ပြောလိုက်တော့ဘာတိုင်ခေါင်းဆောင်ဖာရိစဲကျမ်းသက်နီကိုဒင်ကနားမလည်ဘူးဆိုတာကိုကျွန်တော်တို့တွေ့ရတယ်ချစ်တော်ညီကမွန်မားတို့ဒီကနေ့ကျွန်တော်တို့ကဧကမန်ဒုတိယမွေးချင်းခံဖို့လိုတယ် You must be born againမွေးကိုမွေးဖို့လိုတယ်ကောင်းကင်ငံတော်ဝင်ဖို့အတွက်ဆိုရင်
ဒီလိုဆိုရင်ဒုတိယမွေးချင်းရှိတယ်ဆိုပထမမွေးချင်းရှိရမှာပေါ့ပထမမွေးချင်းကတော့အမေရဲ့ဘိုက်ထဲမှာကျွန်တော်တို့မွေးလာတယ်ဆလာငါစတိအခန်းငယ်ငါမှာတော့အကျွန်ုပ်ဒီမွေးစားကပြီအပြစ်ပါလေရှိပါ၏အမြင့်ဝမ်းထဲမှာပရိတေယူစီပြင်အပြစ်ဆွဲပါ၏ပထမမွေးချင်းမှာတော့လူတိုင်းကအပြစ်နဲ့မွေးလာတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ဘာလူမျိုးပဲဖြစ်ဖြစ်ဘယ်ဘာသာဝင်ပဲဖြစ်ဖြစ်တမဒပဲဖြစ်ဖြစ်စီယတာတရောင်းစားပဲဖြစ်ဖြစ်အားလုံးကအမိဘိုက်ကမွေးလာတယ်ဆိုတော့အားလုံးကတူတူပဲအပြစ်သားပဲဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်အဲ့ဒါဘာကြောင့်လဲဆန္လာ15အခန်းငယ်22မှာတော့ sorry တိကောအခန်းကြီး15အခန်းငယ်22တိကောအခန်းကြီး15အခန်းငယ်22မှာကျွန်တော်လူကြည့်မယ်ဆိုလို့ရှိရင်တယောက်တော်သူအာဒံအားဖြင့်ဂျာစာတိကျပြောတယ်တယောက်တော်သူအာဒံအားဖြင့်ကျွန်တော်တို့အားလုံးကအပြစ်ရှိပြီတော့တဲ့တိတ်ချင်းကိုရောက်ရမှာဖြစ်တယ်โยมอคันจีงาอคันเนี่ย72มาแล้วพอปะท่าได้เตียวตอตุอาภิอีโลกมาอภิเตยหยอกลาပြီးတော့လူအပေါင်းတို့ဟာอภิရှိတော့ကြောင်းတဲ့တိတ်ချင်းတို့ရောက်ရမယ်ဟုတ်ပြီတိတ်ပြီးရင်တော့ပြီးသွားတယ်မြင်မဟုတ်ဖြစ်သွားတယ်ဆိုပြီးပြီကျွန်တော်တရားလည်းမဟုတ်တော့ဘူးချစ်တော်ဓမ္မမိတ်ဆွေများကျွန်တော်တို့တိတ်ပြီးရင်မပြီးဘူးဗျနာကကြံသေးတယ်ခန္ဓာကမြင်မှုဖြစ်သွားပြီမဲ့ကျွန်တော်တို့ဝိညာဉ်ကတည်ပြီးတဲ့အခါမှာတွားရမယ့်လမ်းကနှစ်လမ်းပဲရှိတယ်။တဏှာကကောင်းရာဒုက္ခတဏှာကထောင်ရငြိမ်းမိအိုင်တွားရမှာ။ဒါကြောင့်အပိတာအပိစီတော်လူသားတိုင်းကအပင်ငရဲကိုတွားရမှာမို့လို့ဘာလို့အနေလဲဆိုဒုတိယအချိန်ပြန်မွေးဖို့ You must be born againမွေးကိုပြန်မွေးရမယ်ဒုတိယချိန်ပြန်မွေးမှာပဲကောင်းကင်နိုင်ငံတော်ဆိုတဲ့ကောင်းရာဒုက္ခကိုကျွန်တော်ရောက်မှာဖြစ်ပါတယ်ဒါကြောင့်ချစ်တော်ညီကိုတို့ဒုတိယမွေးချင်းဆိုတာရည်ဆိုတာပါလေဆိုရင်အဲ့ဒီမှာတောက်ရည်ပြောတာမဟုတ်ဘူးနှီးချင်းခံတဲ့ရည်ပြောတာမဟုတ်ဘူးနှီးချင်းခံတဲ့မှာဘယ်လိုလို့မွေးမလဲရည်နဲ့မွေးမယ်ဆိုတာမွေးတယ်ဆိုကြဲကစဉ်းစားကြည့်လေဒီတဲ့မှာနှိမ့်မယ်လို့ပြောရင်တော့ဟုတ်တာပေါ့ကိုကမွေးမယ်လို့ကြားစာပြောထားတာရည်တဲ့မှာဘယ်လိုလို့မွေးမလဲဆိုတော့ကြားစာကဘာဆိုလို့တလဲဆိုတော့နှုတ်ကပတ်တော်ရည်ကိုဆိုလို့တာဖြစ်တယ်အိဖက်အခန်းကြီး5အခန်းငယ်26 29မှာကြည့်လို့ရှိရင်နှုတ်ကပတ်တော်ရည်၌ဆိုတာတိကျဖော်ပြတယ်အဲ့ဒီလိုပဲနှုတ်ကပတ်တော်ကဘာလဲလို့ကျွန်တော်တို့တီးဖို့လိုတယ်နှုတ်ကပတ်တော်လို့အဲ့ဒီမှာပြောတဲ့အခါနှုတ်ကပတ်တော်ဆိုတာဘာကူဆိုလိုတာလဲနှုတ်ကပတ်တော်ဆိုတာကဘာဆိုလိုတယ်လဲဆိုရင်အဲ့ဝင်ဂလိတရားကိုဆိုလိုတယ်တိပေအခန်းကြီး1 22 23မှာတင်တို့ဒီဖောက်ပြန်ပျက်စီးတတ်တော့မျိုးစစ်အဖြစ်ဖြစ်ပွားသည်မဟုတ်မဖောက်မပြန်မပျက်စီးတတ်သောမျိုးစစ်တည်ဟုသောအသက်ရှင်၍အစီမဲတည်တော်မူသောဖျားကင်နှုတ်ကပတ်တော်အဖြစ်ဖြစ်ပွားသောကြောင့်တဲ့ဖျားကင်နှုတ်ကပတ်တော်အဖြစ်မဖောက်ပြန်မပျက်စီးနိုင်တဲ့ဖျားသခင်နှုတ်ကပတ်တော်အဖြစ်ကျွန်တော်တို့ကဖြစ်ပွားတယ်ဆိုတော့ born again ဖြစ်လာတာတဲ့ဆိုတော့အဲ့ဒီနှုတ်ကပတ်တော်ကဘာလဲအခန်းငယ်25မှာထာဝရပြားသည်နှုတ်ကပတရားမူကထာဝရပြား၏နှုတ်ကပတရားမူကကာလအစီမဲတည်၏ထိုနှုတ်ကပတော်သည်တင်တို့အားဟောပြောသောအဝိကလိတရားဖြစ်သည်ကျွန်တော်တို့ဟောတဲ့အဝိကလိတရားကိုဆိုလိုတာပါတဲ့ရည်ဆိုတာနှုတ်ကပတော်နှုတ်ကပတော်ထဲမှာအဝိကလိတရားနှုတ်ကပတ်တော်တည်ဟူသောအဲဝင်ကလေးတရားကိုဆိုလိုပါတယ်ဆိုတော့နှုတ်ကအင်္ဂလိတရားဆိုတာဘာလဲအင်္ဂလိတရားဆိုတာယေရှုရဲ့
အသိခံခြင်းယေရှုရဲ့တကြုံခြင်းယေရှုရဲ့ရှင်ပြန်ထမြောက်ခြင်းကိုအင်္ဂလိပ်တရားလို့ခေါ်တာတိကောအခန်းကြီး15အခန်းငယ်3နဲ့4ကိုဖတ်လို့ရှိရင်အဲ့ဒါကိုအင်္ဂလိပ်တရားလို့ခေါ်တယ်ဒါကြောင့်ယေရှုခရစ်တော်ဟာကျွန်တော်ပြည့်အတွက်ကားတိုင်းမှာတည်ပြီးတယ်အသွေးတော်အားဖြင့်အပြည့်စိတ်ကြောပေးတယ်တကြုံပြီးတော့မှတုံ့ရမြောက်တဲ့နေ့မှာထမြောက်ပြီးတော့ယနေ့မနေ့နောက်ကာလမပြောင်းမလဲအသက်ရှင်တဲ့ယေရှုဟာကျွန်တော်ရဲ့ကယ်တင်ရှင်အရှင်သခင်ဖြစ်ဆယ်နှလုံးမှာယုံကြည်ပြီးတော့နှုတ်နဲ့ဝန်ခံမယ်ဆိုရင်တဲ့ခမားက born again born again ဖြစ်ပတ်တော်ယူနိုက်မွေးဖွားမယ်တဲ့ဆိုတော့အဲ့ဒီလိုယုံတဲ့အခါမှာတာရှင်သောဝိညာဉ်တော်ကကျွန်တော်တို့အထဲမှာပြုတ်ပြင်ပေးတယ် regeneration လုပ်ပေးလိုက်အသစ်မွေးဖွားပေးလိုက်အဲ့ဒါကိုကျွန်တော်တို့တီတူဩရာစာအခန်းကြီး3အခန်းငယ်5မှာတွေ့ရတယ်တီတူဩရာစာအခန်းကြီး3အခန်းငယ်5မှာငါတို့ကျင့်သောဖြောင့်မတ်ခြင်းအကျင့်အားဖြင့်မဟုတ်ပဲမိမိတနာခြင်းကရုဏာတော်နှင့်အညီဒုတိယမွေးချင်းနဲ့ဆိုင်သောစိတ်ကြောခြင်းအားဖြင့်၎င်းတရှင်သောဝိညာဉ်တော်၏အတိပြုပြင်ခြင်းအားဖြင့်၎င်းငါတို့ကိုကယ်တင်တော်မူ၏တဲ့တိတုအခန်းကြီး3ခန်းငယ်5ဖြစ်ပါတယ်ဒါကြောင့်ချစ်တော်ဓမ္မမိတ်ဆွေများဒီကနေ့ဒုတိယအချိန်မွေးဖို့ဆိုတာကယီနဲ့ဝိညာဉ်တော်အားဖြင့်မွေးဖွားရမယ်လို့ပြောတဲ့အခါမှာယီဒီဟုတ်ကပတော်တည်ဟူသောအဝိကလိတရားကိုဆုလိုတယ်တန်ရှင်သောဝိညာဉ်တော်ကတော့အဲ့ဒီယေရှုခရစ်တော်ဘုရားကိုမိမိကယ်တင်ရှင်နဲ့အရှင်သခင်ဖြစ်နှလုံးသားထဲမှာယုံကြည်ပြီးတော့နှုတ်နဲ့ဝန်ခံလိုက်တဲ့အခါမှာတန်ရှင်သောဝိညာဉ်တော်ကကျွန်တော်တို့အထက်မှာရောက်လာပြီးတော့အသစ်ပြုတ်ပြင်ပေးလိုက်တာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ဒုတိယမွေးချင်းမခံရသေးဘူးဆိုရင်နှစ်ချင်းတော့ခံပြီးပြီအသေးတော်မှာတော့ခမားကပုံမှာဖျားချောင်းတက်နေတယ်ဆက်ဖို့တဖို့ပြီးနေတယ်အချင်းကလည်းကောင်းတယ်ဒါပေမဲ့မပြောင်းလဲဘူးဒုတိယအချင်းမပြောင်းလဲဘူးဆိုရင်တော့အပင်ငယ်ရဲပဲသွားရမှာဒါကြောင့်ပြောင်းလဲဖို့လိုတယ်အဲ့ဒီနီကိုဒီဖာရိဆဲကျမ်းတနော်မပြောင်းလဲဘူးဖာရိဆဲဒီအချင်းဘလောက်ကောင်းလဲတိလားဖာရိဆဲဒီကတပတ်မှာနှစ်ရက်အစာဆောင်နေပြီးတော့သူ့သားမယားဒီမပြင်းမဘူးတဲ့သူများဥစ္စာဒီကိုမလူယူဘူးတဲ့အဲ့ဒီဖာရိဆဲကြီးဟာအင်မတားမအကျင့်ကောင်းတယ်ဆယ်ဖို့တဖို့စီတမြကိုလည်းသူတို့ကပေးတယ်တဲ့ဒါပေမဲ့သူတို့ကောင်းကင်နိုင်ငံတော့မရောက်နိုင်ဘူးလေအကျင့်ကောင်းလို့ကောင်းကင်နိုင်ငံတော့ရောက်မှာမှမဟုတ်ပဲဆိုတော့ကျွန်တော်တို့ပြောင်းလဲဖို့လိုတယ်ကျွန်တော်ရဲ့ချစ်စရာတိတ်ကောင်းတဲ့တိတ်ခါတော်ရစရာမော်ရီစေတဲ့သူကကရင်နှစ်ချင်းတင်းတော့ကပါကျွန်တော်တို့ ਨੇ တွေ့ပြီးတော့တည်တည်ချင်းတင်တန်းကိုကျွန်တော်တပတ်လုံးလုံးသူ့တင်းတော်မှာတင်တန်းပေးတယ်ပေးပြီးတဲ့အခါမှာသူကဘာဝန်ခံလဲဆိုတော့ဆရာကြီးတဲ့ကျွန်တော်တဲ့အခုပဲခရစ်တော်ရပြီတော့ကျွန်တော်ဒုတိယအကြိမ်မွေးဖွားတာဖြစ်ပါတယ်တဲ့သူကတက်တိတ်ခံနေအဲ့ဒီအပတ်မှာကျွန်တော်တိတ်ခါတော်ရဆရာလုလာတာအနည်း20ရှိပြီတဲ့ကျွန်တော်မပြောင်းလဲဘူးတဲ့ပွဲတော်လည်းအကြိမ်ချင်းခါခါပေးပြီတဲ့အတင်းသားဒီကိုလည်းနှိချင်းအများကြီးပေးခဲ့ပြီတဲ့ဒါပေမဲ့ကျွန်တော်ဘလို့ပြောင်းလဲမယ်ဆိုတာမသိဘူးတဲ့အခုမှပဲအင်္ဂလိပ်တရားကိုကြားပြီးတော့ကျွန်တော်ပြောင်းလဲသွားတာတဲ့
ဆိုပြီးတော့မှသူကတက်တိတ်ခံတယ်ဒါကြောင့်ဒီကနေ့တိတ်ခါတော့ရဆရာဖြစ်ရသားနဲ့မပြောင်းလဲတဲ့ဆရာကြီးလဲရှိတယ်နော်ဆရာမော်ရီစိတ်လိုပဲကောင်းကောင်းမွန်မွန်ဝန်ခံရင်ကောင်းတယ်ဆီလူကခရစ်ဝင်အခန်းကြီး၁၈အငယ်၁၃မှာဖာရိစဲဒီတယောက်တိကြလေအိုးဘုရားသခင်သူတပါးတို့ဒီအနိုင်တဲ့လူကျူချင်းမတရားတစ်ဖြစ်ချင်းချင်းသူများကိုပြစ်မှတ်ခြင်းအပြစ်ရှိတကယ်သူအကျွန်ုပ်နိုင်မရှိတဒီတာမကဤခုခါကဲ့သို့ပြမဟုတ်သောကြောင့်ကျေးဇူးတော်ကိုချီးမွမ်းပါ၏ခုနှစ်ရက်တွင်တဲ့နှစ်ရက်အစာဆောင်ပါတယ်တဲ့ဥစ္စာရှိသည်များကိုဆယ်ဖို့ဖို့လှူပါတယ်တဲ့အချင်းကောင်းတယ်နော်ဖာရိစဲနီကိုဒီဖာရိစဲတိုင်းကတည်းလိုပဲအချင်းကောင်းတယ်ဒါပေမဲ့ယေရှုကနီကိုဒီကိုပြောတယ် You must be born again ဒုတိယအချင်းမမွေးဖွားဘူးဆိုရင်တဲ့ကောင်းကင်နိုင်ငံတော်မဝင်ရဘူးတဲ့ဒါကြောင့်ဒီကနေ့ချစ်တော်ညီကိုမွန်မမများအဲ့ဒီကြားစာကိုသဘောပေါက်နားလည်ပြီးတော့ဒုတိယကျင်မွေးဖွားချစ်မခံသေးဘူးဆိုရင်ဒီကနေ့အချိန်မနှောင့်သေးပါဘူးအချိန်မနှောင့်ခင်မှာလူကပတ်တော်ကိုတီးတဲ့ဆရာသမားကြီးရှိကိုတွားပြီးတော့အင်္ဂလိပ်ဆရာကြီးဓမ္မဆရာရှိကိုတွားပြီးတော့မှဒုတိယမွေးချင်းကိုခမဧကမခာယူဖို့လိုအပ်တယ်ဆိုတာကိုအနည်းငယ်ဝင်ငှပါတယ်ကြားနာတော့သူရောက်တိုင်းဖျားရှင်တာ၍ကောင်းချီးပေးပါစေ